မင်္ဂလာပါရှင်တနက်တလျာအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ပြည်တွင်းလာနောက်ကင်တိုက်ပွဲတွေတချို့ဒေသတွေမှာငြိမ်သက်သွားပေမဲ့ဆစ်ရှောင်းပြည်သူတွေကတော့နေရပြန်မှုအခက်အခဲတွေရှိနေကြသေးပါမြန်မာပြည်မှာပိုင်းကြောင်မဲ့ဘက်မှာဆိုရင်လဲတိုက်ပွဲကြီးတန်းတွေမကြားရပေမဲ့စီးရဲတက်မှုတွေကတော့ရှိနေသေးပါဆစ်ရှောင်းပြည်သူတွေဟာလဲဒီစီးရဲတက်မှုတွေရှိနေတာမို့လို့နေရကိုမပြောင်းရကြသေးပါ
ပြည်နယ်ဆက်ရှောင်တချို့ဟာမြေယာပြဿနာတွေနဲ့ရင်ဆိုင်ကြုံတွေ့နေရပါတယ်။ကင်းပြည်နယ်မှာလည်းတက်စခန်းတွေပြန်လဲရုပ်သိမ်းပြီးဖို့ဆန္ဒပြတောင်းဆိုမှုတွေရှိနေပါတယ်။အဲ့ဒီပြည်နယ်တွေကဆက်ရှောင်ပြည်သူတွေရဲ့လက်ရှိရင်ဆိုင်နေရတဲ့ခက်ခဲအခြေအနေတွေနဲ့ပတ်သက်လို့တနင်္သာရီမှာမြင်းမြတ်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မှာတော့ကင်းပြည်နယ်ကကိုရဲမင်းကောင်ရခ
ဟုတ်ကဲ့ကိုခွန်စောဦးရေဒီရှမ်းပြည်နယ်မြောက်ပိုင်းပေါ့နော်ကြောင်မဲ့ဘက်မှာဆိုရင်စီတင်မမှုတွေရှိနေတဲ့အတွက်ကြောင့်မလို့တို့ခတဲ့စခန်းတွေမှာရှိနေတဲ့ဒုက္ခတွေပြည်သူတွေပေါ့နော်စိတ်ရှောင်နေနေရမပြောင်းရကြဘူးလို့သိရတယ်ဆိုတော့ဘယ်လောက်ထိစီတင်မမှုတွေရှိနေတယ်လဲ လက်လောချင်းနေရတော့ဒါတိုက်ပွဲငယ်လေးတော့ဒီပြက်ကတ်တာလေးတွေနည်းနည်းရှိတယ်ပြီးခဲ့တဲ့လပိုင်းကဆိုတော့တောက်ရှောက်တာတိုက်ပွဲဘောနော်ပြက်တာလေးရှိတယ်ရှိတဲ့ခါကျတော့ဒီပြည်သူလူထုတွေအတွက်အရွာပြည်သူလူထုတွေကကြောင်မဲ့မျိုးပေါ်ကစစ်ပေးဆောင်စကန်တုံးမှလာပြီးမှဆစ်ဆောင်နေကြတယ်အားလုံးပေါင်းထောင်ချောက်လောက်ရှိတယ်တလာနီးပါးရှိပြီဖြစ်ပေမဲ့ဒါအခုချိန်ကြီးတော့ဒါနေရမပြန်နိုင်န
အဲ့တော့ရွာသားတွေအခုထိနေရမပြန်နိုင်သေးဘူးနှစ်ဖက်ကလည်းဒီစီးရင်လှူရှာမှုကလည်းတောက်လျှောက်လုပ်နေတာပေါ့နော်အဲ့ဒီကြောင်မဲမြို့မှာအပြင်ဘောနမ်ဘူးမြို့နယ်ထဲမှာရှိတဲ့ဒီတချို့နေရာတွေမှာလည်းဒါစီးရင်တင်းမာမှုတွေရှိနေတယ်နှစ်ဖက်စီးရင်လှူရှာမှုတွေရှိတဲ့အခြေအနေတွေရှိနေပါတယ်နမ်ဘူးကတော့စစ်ဆောင်နေရတော့ဒါဟိုနည်းနည်းအေဂျင့်နဲ့အနေထားရှိတဲ့အတွက်ဒါပြန်သွားကြတဲ့အနေထားတော့ရှိပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီစစ်ဆောင်နေအခုနေရပြန်ရေးကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဆောင်ရွက်နေတာမျိုးတွေရှိမယ်လက်ရှိစေရေးတက်မာနေစေရေးတက်မာနေတဲ့အတွက်ကြောင့်လို့စစ်ဆောင်နေမပြောင်းရဲဘူးဆိုတော့စစ်ဆောင်စခန်းမှာရှိနေတဲ့ဒေတာအဲ့စစ်ဆောင်ပြည်သူတွေဘယ်လောက်လောက်ထိဟိုရှိနေလဲပြီးတော့သူတို့တွေဘာဒုက္ခတွေနဲ့ရင်ဆိုင်ကြုံတွေ့နေရလဲဟုတ်ကဲ့ပြအားလုံးသူတို့စစ်ဆောင်တွေကဒီစတဲ့စဆောင်လာကြတဲ့ကျွန်တော်တို့တွားပြီးတည်င်းယူတဲ့အချိန်မှာအဝတ်တခုဝတ်တထည့်ကိုတခုနဲ့ပဲဒါထွက်ပြေးလာကြတဲ့အနေအထားရှိတဲ့အခါကျတော့သူတို့ဒီခုံကြီးကျောင်းတွေမှာပြီးတဲ့အခါကျတော့စတင်ကျောင်းတွေမှာသူတို့ခိုးလုံနေကြရတယ်သူတို့အဓိကလိုအပ်နေရတော့ဒါဟိုပေါ့လက်ရှိကလည်းဒီရှမ်းပြည်နယ်ကယာရီဦးကလည်းအရန်အေးတဲ့ခါကျတော့သူတို့တွေအနေထားကဒီဟိုအနှွေးတဲ့တွေပေါ့ပြီးတော့ကတော့စောင်းနေပါလေအနေထားပေါ့နော်ဒါလိုအပ်တဲ့အနေထားရှိတာပေါ့အဲပြီးတော့တစ်ခုရှိတာကသူတို့ကလက်ရှိတလားလောက်ရှိပြီဖြစ်တဲ့အတွက်သူတို့အားလုံးကလည်းအိမ်ကိုပြောင်းချင်နေတဲ့အနေထားရှိတယ်ပြီးတော့ခါကျတော့နှစ်ဖက်ညှိနှိုင်းမှုပေါ့နော်အာဆက်ဆက်နဲ့ TNN တွေကြားညှိနှိုင်းပြီးမှဟိုလှုပ်ဆောင်ဖို့လည်းသူတို့တွေမျှော်လင့်နေကြတဲ့အနေထားမှာရှိပါကြတော့စန်စီစာရိတ်ခါတွေပါရတော့ဒီအဲဒီမှာရှိတဲ့ရပ်ပအဖွဲ့ကြီးတွေ NGO ING တွေကလာရောက်ထောက်ပံ့တာတွေလည်းကျွန်တော်တို့တွေ့နေရပါခင်ဗျာ။ဟုတ်ကဲ့ပြီးခဲ့တဲ့လပိုင်းမှာဆိုရင်ပေါ့နော်ဒီ TNL နဲ့ RCS တို့ဒီရှမ်းလက်နက်ကင်ရှမ်းပြည်နယ်မှာရှိတဲ့လက်နက်ကင်တိုက်ပွဲတွေညင်သက်သွားဖို့အတွက်တွစ်ဆုံညီနိုင်မှုတွေလှုပ်ဆောင်နေတဲ့အတွက်ကြောင့်မလို့ရှမ်းပြည်သူတွေအနေနဲ့ပေါ့နော်ဒီလိုမျိုးမီဒီယာတွေပုံမှန်ဟို Facebook တွေပုံမှန်ပေါ့နော်ပြီးတော့ဒီသွေးခွဲစင်မဲ့စကားတွေမပြောဆိုဘူးဆိုပြီးတော့မြေတရက်ခဏမျိုးတွေရှိတယ်။တကယ်ပဲလက်တွေ့အကောင့်ထဲဒီညင်ညင်းအတွက်လက်နက်ကင်တိုက်ပွဲတွေမရှိဖို့အတွက်ကိုတကယ်ပဲပေါ်ဆောင်နေတာမျိုးတွေ့ရလားဘလို့အခြေအနေမျိုးတွေရှိလဲရှင်လက်ရှိကတော့ဒါနှစ်ဖက်ဒီညှိနှိုင်းတာတော့ဟိုတရားနဲ့တရားညှိနှိုင်းတာတွေတော့ဒါမတွေ့ရသေးဘူးကလက်ရှိကနှစ်ဖက်စီးရေးလှုပ်ရှားမှုတွေလုပ်နေတာရဲ့အင်အားဖြစ်တင်းနေတာရဲ့ဒီနေသားတွေပဲကျွန်တော်တို့ဒါတွေ့နေရပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါကိုခွန်စောကြီးအခုဆက်ပြီးတော့မေးချင်တာကဒီ KNP နယ်ဘက်ကပေါ့နော်ဒီ KNU တက်မဟာငါနယ်မြေအတွင်းမှာစီးအခြေအနေနဲ့ပတ်သက်လို့ကိုရဲမင်းကောင်ကိုဆက်ပြီးမေးချင်ပါတယ်ဟုတ်ကဲ့ကိုရဲမင်းကောင်ကြီးအဲ့ဒီကေနူတက်မဟာငါးနယ်မြေအတွင်းကစည်ရေးအခြေအနေတွေဘယ်လိုအခြေအနေရှိလဲရှင်ဟုတ်ကဲ့ခင်ဗျဒီပြီးခဲ့တဲ့ရက်ပိုင်းပေါ့လေမနေ့တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီတက်မဟာတက်ပေါ့တက်မငါးနဲ့တက်မတက်နယ်ဇာမှာဖြစ်တဲ့ဒီကျွန်တော်တို့၄ K မှာဆိုလို့ရှိရင်ဒီပြီးခဲ့တဲ့ဇွန်ဇန်နဝါရီ၂ရက်နေ့ကနေစပြီးတော့တိုက်ပွဲငယ်လေးတွေဖြစ်ပွားခဲ့တယ်ပေါ့နော်အဲဆက်ပြီးတော့မှဒီတိုက်ပွဲတွေနဲ့ပတ်သက်လို့လည်းပဲဒီဒေသခံတွေကစိုးရိမ်မှုတွေရှိတယ်တက်မငါးဘက်မှာတော့နှစ်ဖက်စီးရေးတင်းမာမှုတွေကတော့အခုချိန်ထိရှိနေသေးပဲဖြစ်တယ်ပေါ့နော်အဲဒီတော့ကျွန်တော်တို့ဒီပြီးခဲ့တဲ့မဲဝိုင်ဖာပွန်တက်မငါး
ခရိုင်ဘက်မှာဆိုတက်မှာဖတ်တက်မှာငါဖာပုံခရိုင်ဘက်မှာမဲဝိုင်ဘက်မှာဆိုလို့ရှိရင်နှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့တဲ့အတွက်ဒေသခံတွေကသဘေးတင်းရှောင်နေရတဲ့အခြေအနေရှိတယ်လူရေကတော့ကြေးရပါအောင်ဆရာအထက်မှာရှိတဲ့အတွက်ဒီလူရေကတုံးအောင်ကြော်လောက်ကလက်ရှိမှာလည်းကြေးရပါမပြန်နိုင်တဲ့အခြေအနေတွေဖြစ်ပေါ်နေတယ်ပေါ့နော်လက်တလုံးမှာလည်းကျွန်တော်မနေ့ကပြသွားတဲ့ဆန္ဒထ
ဒီကျွန်တော်ဝိုင်းနေရနေကဖြစ်ဖြစ်စင်ပေါ့ကြာတောင်းစိမ့်မှာတိုက်ပွဲငယ်ဖြစ်တယ်ကျွန်တော်တို့ဒီမြစ်ကျုပ်ဘက်မှာလည်းကျွန်တော်တို့ဒီတိုက်ပွဲငယ်ဖြစ်ပွားခဲ့တယ်ပေါ့နော်ပြတ်ပွဲငယ်ဖြစ်တဲ့တည်ရင်ကျွန်တော်ဒီရောက်ရင်ကြီးရတာတွေကဘာဖြစ်ဆိုရင်လဲဆိုတော့သူတို့ကစစ်ပွဲဖြစ်လာတာဆိုလို့ရှိရင်ကျွန်တော်တို့ဒီမိန်းလမ်းမှာဖြစ်တယ်ဒါကလည်းညာဘက်က
jing dua buat apa? Akak akak pilih lah. Bajau di dekat ni, di luar sana tak boleh solusinya. Sekarang ni mau pun, pikir ni di jepai mau pun di energi dan lumiu bau kuat ni ya. Total itu susu apa cipta ni solusi di dekat ni apa ni? Nampi di luar nafas tak boleh ni, macam mana di luar ni mesti solusi. Di luar ni ni, di pikir ni kau malah tua biaya biaya. Selain biaya biaya ini sahaja mesti solusi. Di luar ni ni, belumah semua biaya ubah sahun ni kekai lecik ni. Kau biar kalau macam ni, di yoga ni ada di luar biaya luar ni ada ni. Tapi umah tu. Wah, nampak juga bukan lah solusinya. Tuduh dia suing saja lepas itu. Nampak besar dua ni dia tuduh ah, ini senarai hukum ada juga sama solusinya. Tapi ni kalau kita kahwin juga sehari itu baru sahaja. Kau ni boleh lihat lain apa ibu kau. Acheh caw caw ini, tuduh tangsu tu aja. Nampak dia tuduh tangsu itu malah bawa dia. Dia tuduh ni kalau ibu kau ni tuduh cungen ibu ni, cewa dia mata sekarang ni, mian orang jodoh ibu. Sekarang ni sih ni ada tuduh lom si jauh sudah. Jujur dan caw caw ni tuduh bukan. Ah, jujur jujur masa senarai hukum pasti wakna. Okay wakna. Okay. So di type ni. Ninja tawa tu, ninja yang jauh tu, orang aku di taruhan lana kain cini ribu, no, jamu lu suini jaya pidu ini ne, di tuisong suini tu apa, terus cincin pilih mui yang tuisong suini, lupa tangsu ni amir leshi, sebab leshi mau lana kain, tapi boleh mepi pot tu, napa, ni nain amir suini amir si lasen, belum amir cini si le. Okay, kamyah, di napa ni nene sebab, jono di tama, tegok tama ngah, jono di, jono kini masih yang jian siu pot, jian siu sekap yang susen tu di. Jika tak kamu sahaja ikhwal, no, terus pula. Nampak jono di sesen ini ni ikhwal, kau nong sahaja pula tu ya. Di jalan mah bah, tamang ane mima, baru kita bintu cakap dalam situ. Tamang ane mima, tolong ini kini tolong ini pada lu dah, lu mungkin sana pada bintu ramah di jono si tolong ini sana sapu lekai sahaja sih. Di usah dia le di lu lu lada kalau ni bangun ada lu lagi bima, no, nemu sih bi lu depan mah le di jono lu tanya si tanah juga ni kengkau depan mah di pergi di tanah le nak kengkau kalau Di jalan seperti ramai ada, utama sejati mah mui ada. Terus pergi kalau tadi ni sama sih ni, kalau cuma tiada. Tapi ada di jalan ni sih ni, sesuatu memang je jawab. No, di ni pergi sejati mah mui ada. Kau tu di sini sebaik mana? Okay, dah kata sejati mah mui cini, bukan? Nanti macam ni kata doha dari cini. Di sesiang bi dari doha dari ni ya piye kesan yang pada biro, ho sahaja ni amir sih. Eh cini kau, perlu tujuan amir sih lesen. Okay, kau macam mana? Jangan di sebanyak ni pada biro, jangan macam ni sesiang sekian ni masuk sih. Sebe Cang ni dua gusu itu, mak pelan tu tahun ini ni ada cahaya ibu. No, di kaga lah, jangan saya pelan sekian ni gu. Tuah, yau tadi mu, yai si jang sekian ni, pelan yau tadi mu suju mak. Di season ni, ini skim ini suan ni, tuah mak season sangat ni deh. Dah leh, hutan saya pelan tu saya ni, tuah mak. Di seni cara kita ibu, no. Letulah mak, di si pelan ni pelan ini dah ni ada cahaya pelan ni pada lu. Di letulah mak, jangan di sebab mungkin musai sejauh kemina mak, di jangan usah pelan lah setiga mak. Di mekuat foto dari sih deh, tapi nanya sesiang bido dia enje ya, jenaroh di luar enang juga kau ni alau sih deh. Lepas lama ni time wah yang aku kekini deh, tapi kalau foto mesuhi aku tiada alau foto buat atau mah aku change di sendiri macam tu ibu, no, tapi lepas itu jenaroh di ni yang foto dia ni amat atau mah, ni ingus siaroh iye di yang ni ibu ni, ni before itu sih ni deh jenaroh sangat ni ada bu, no, rula ini kuna sangat ni deh, no, ini mah segala piat doa deh, tapi kalau dia kan ni ya tu dua nape Usaha ni, jangan orang sanggup ni dek usaha ni. Asyik bercakap macam tu, no mungkin kalau tu buat ni je ni. Tapi kalau tu lama pun ni dek kisah ka. Asyik ni tu mah di saya ni ada topan muka masih dek. CEO lo, CEO ye, atau ini topan muka, topan berita lah masih dek. No, si tu kui masih dek. Aku tu dia ni ada topan muka apa masih dek. Jangan lah di pini, jangan di topan beri ni ada nyumu jangan lah milih cemalah nyumu. Kalau tu Yesus habis pun dek. Selebih tu mah tu lama muda ka di kubik kalau pun ni dek. No.
Rajang Molo to go the Sensin for Sensin Ule for Zitari Pete, Minia Shatai, now me Shafu Ye, Minia Photo Ye, Genopiania Shares, you don't munis, second Vidiasa, Quasi Putagu, somewhere Tarabono, let Loma, me Photo Putagu, these sub engineer my Sayadiga, the Toya Bidoma, Navo Sudan, Mapina, and the Babu Kubik Kala Mapite, so just standing in a lonely adapted to Ebono, the Dubaka, the ตั้วยกပြီးတော့မှဒီဆောင်းဝဲမဲ့ကိစ္စဒီမှာအားနေချက်တွေရှိနေဆိုတော့ကျွန်တော်တို့ပြောပြသွားတယ်နောက်ပြီးသူတို့ပြန်လည်နေရာရှာတိုင်းမှာကျွန်တော်မေးကြည့်တဲ့ချိန်မှာဒီကျွန်တော်တို့သိထားတာကဒီ โอเคဒါဒုက္ခတဲ့ဆစ်ဆောင်ပြည်သူတွေခက်ခဲနေရင်ဆိုင်နေရတဲ့နေထိုင်ရေးအတွက်ပေါ့เนาะခက်ခဲနေတဲ့ကြုံတွေ့နေရတဲ့ကိစ္စပေါ့เนาะအခုဆက်ပြီးတော့အဲ့ဒီဒုက္ခတွေရဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ကချင်ပြည်နယ်ဝိုင်းမော်ကတရင်တော့စုံကျန်းကိုဆက်ပြီးမေးခြင်းပါတယ်ဟုတ်ကဲ့စုံကျန်းရေးအဲ့ဒီဒေတာဘက်မှာဆိုရင်ဒီဆစ်ဆောင်ပြည်သူတွေပေါ့เนาะလေးတောင်ကျော်လ
sabi account he poke jare. The medium way, shinly gaysari was doing a little low sound in a two jarabono. Pianle to don't gaysari, the low sound in jaramuri two yare. Tabi me, a session sakanima, shinier, docadere, palo, niemapian, yeja di rale, pake carrying it. Pake carrying yes, I need a little mapian jarlation. Okay, so good chimbine mabano, general dana ton set the job yan sipo and now by bidon sibono, general sibi shan bidu reda, sis or tapi ting shankera so general da go net tail when we wanna send it tail out labby, so general ne yet your wife chimbina wine or mute my solution, general da IDB susu bomb on a gap, IDB gam susu bomb satong who she then, so the margin row, oh, the Luuji, Kuna Tongjo Shida Sumalada, the Sayatana Sayandria, since the Ayadia Bono, so I can lay Tongjo Surata General, a session at Luuji Pitabono. No, okay, so the general Sibi Shona letter, the Ding Shonka letter, Osa Jala be pitted at Bono, the Sunday the Kuta will not be pitted at General, oh, Nea Dia letter. The dolly chone, big boundary letter dolly, you are there, you are yet near Tachi Pitwabi Bono, Throda, Dago, or Jaladachima, the situation in my scandal, my yard, do the letter, and Yingwe Labono, Bilosian go, me go near the letter, Song Shome and Natari let through John Dula Yada at Indian Chenet and Natari at Duyara Bono. Throw Balo Janjani Les Roda, General Pianachima. Process the Gamiara, but Nokananga, Lumanshin, a process in Leshi, a Bilosian, General DNA, a Shadar, solo that a bind the Bilosian, and the Gilong Chungi, a bind the Assassin, but not so. General Meiji, the Bono, the Sibisha, who did the Bayan de Sunda Lame, a Bela Madru of Piana on Twelve Drusis in Ajati, but not so. Through Meiji, the Long Chumushi, Labon of Lu, Chineshi, the Lu, Meiji, the Droga, the Drua, Lubomla, the car. တဲ့ပွဲတွေနဲ့ဂျုံတွေ့ပြီးသားလည်းဖြစ်တဲ့အတွက်ဒီအဲဆိုးရင်လည်းဘောနော်ဆိုးရင်လည်းဒီလိုအနေရပြန်တဲ့အချိန်မှာလည်းဘယ်သူမှဟိုဒါအရှင်းရှင်းပြောရင်လက်နက်ကင်တွေနဲ့ဒါအဓိကပတ်သက်တာပေါ့နော်ဆိုတော့လက်နက်ကင်တတ်မတော်နဲ့ကြည်အေးချမှလည်းတပါတဘောသူငွေချက်နဲ့အမှန်ကဟိုလိုအော်ဖီရှယ်ပေါ့နော်ဒါအချမှတ်ထားတာဒီဘောသူလည်းမှရေးထိုးထားတာမဟုတ်လည်းအချိန်မရေးပြန်ဖြစ်လာနိုင်တာ
ဒီအချင်းပြင်းနဲ့ဘက်က situation ဒုက္ခတွေနေရမပြောင်းကြတဲ့အခြေအနေတွေပေါ့နော်အဲ့လိုပဲဒီရှမ်းပြည်နယ်မြောက်ပိုင်းမှာဆိုရင်လဲဒီစစ်ဆောင်စခန်းတွေမှာရှိနေတဲ့ဒုက္ခတွေတွေစေတက်မှမှုတွေရှိနေတာကြောင့်မလို့တို့တွေနေရမပြောင်းရဲကြသေးဘူးတခြားတစ်ဖက်မှာလဲဒီစစ်တံကိုခံနေရတဲ့ပြည်သူတွေအပြင်တချို့ရွာတွေမှာဆိုရင်ဒီစစ်ကြောင်းတွေတိုင်းသားလက်နက်ကင်စစ်ကြောင်းတွေဒီတက်စခန်းချရတဲ့အတွက်ကြောင့်မလို့တို့တွေလုံခြုံရေးအခ
ရှိရတယ်သူတို့ရဲ့လုံခြုံရေးအခြေအနေတွေလည်းသူတို့စိတ်ပူနေကြတာမျိုးရှိရတယ်ဆိုတော့လက်ရှိအခြေအနေမှာရော
ဒီစက်ကြီးကောက်တာတွေရှိလားရိခါတောင်းခံတာတွေရှိလားလုံခြုံရေးအခြေအနေနဲ့ပတ်သက်လို့ဘယ်လိုရှိသလဲကိုခွန်စိုးကြီးပြပြပေးပါအောင်ရှင် Okay, lenda gaya apa aja ni dia di bawah kong kau kena apa no di netaun terselau kaya dau sah di dau sah kau kena lah bawa tuan tuan ni saya di noa lenda gaya apa aja dia ni tuan kau jalan tapi cuma ni tu tumbuh si dia so ini eh jual tu jual ni mana tumbuh lom dah pin ni ada ni dah si dia lah oh nasib belau dia oh kau kena so dia di nampi mah di season ni di bulan tahun ni mah yang ni season ni dia terlau ပေါ့နော်ဒီလက်နက်ကိုက်အဖွဲ့ကြီးတစ်ဖွဲ့ကဒီ2000ထိတောင်တောင်းနေပေါ့အဲအဲ့ဒီနေထားမှာတီတောင်ရှိတယ်ဟောရောင်းလာတာကဒီတလလုံးရောင်းလာမှာဒီဟို2000တောင်းတောင်းလောက်ပြတ်တဲ့ဟာကိုသူကအဲ့ဒီမှာဒီစီလေးဒီဘူးလေးကိုဟိုတလမှာဒီငါးကန္တာလောက်ဆယ်ကန္တာလောက်ရောင်းရောင်းရတဲ့ဟာကိုအခုကသူတို့ကအဲ့ဒီဟို2000လောက်တောင်းတဲ့နေထားဖြစ်တဲ့ခါကျတော့ပြည်သူတွေဒုက္ခတအားရောက်နေကြတာဟိုတုံး
ဒီကြာရေးဆက်ဆောင်ရမပြန်နိုင်ဘူးဖြစ်နေဆက်ဆောင်ရနှစ်ပိုင်းရှိတယ်။ဟိုအရင်ကလေးကရှောင်းနေတဲ့2021လောက်ကလေးရှောင်းနေတဲ့ဆက်ဆောင်စခန်းနေကြတော့အမာခံစခန်းကြီးနေဖြစ်သွားပြီမှာတို့လည်းလုံးဝပြန်လို့ရတဲ့အနေအထားမရှိသေးဘူး။အခုထပ်တိုးလာတဲ့ဒီယာယီဆက်ဆောင်နေရတဲ့ဒီယွာရီထဲမှာဒီလက်နက်ကင်ဖွဲ့စည်းတွေကဒီကန်ကန်တာတွေရှိတယ်ပြီးခါကြတော့ဒီတန်လျာရှိတယ်ပေါ့နော်တရင
ဖွင့်နေဆက်တယ်လို့ဆိုပြီးမှဒါပိုတင်းအဲ့တရားကိုတတ်လိုက်တဲ့အနေထားဆိုတာလက်ရှိကရက်လက်တော့မှဒါမပြီးသေးတဲ့အနေထားရှိရောနော်၂၉ရက်ဒီကြာမှာရက်လက်နေအနေထားရှိအဲ့လိုမျိုးတန်တရားအားကြီးတဲ့ခါကျတော့ဒီစီးရင်နေမိတယ်ဟိုဒါဟိုဖြစ်နေတဲ့နေမိတယ်ရွာသားတွေကမပြန်တော့တဲ့အနေထားဖြစ်တယ်ကန့်တတ်တာတွေလည်းရှိတယ်ရွာတွေလူစိမ်းလာရင်အဲရွာပြန်တဲ့ လူဆိုရတာဓာတ်ပုံရယူထားတာတို့နာမည်တွေယူထားတာတို့အဲရှိတယ်လို့ရွာရဲ့လမ်းကြောင်းတွေမှာချုပ်နေရတယ်မှာဒီရွာလမ်းအတိုင်းပဲလာဖို့ပေါ့နော်ဘေးလမ်းဘေးဝဲရာတွေမှာဟိုငုတ်တွေထောင်လာတာဆူးတွေထောင်လာတာညောင်းတွေထောင်လာတာအဲ့ဒီလုံခြုံရေးအရလုတ်ထားတဲ့အနေထားတွေကရှိနေခါကြတော့ယာယီစစ်ဆောင်နေလေဒါရေရှည်ဖြစ်သွားမဲ့အနေထားပုံစံမျိုးတော့မြင်နေရတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါ ကျေးဇူးပါကိုခွန်ဆောင်ရေးအခုဆက်ပြီးတော့ရခိုင်ပြည်နယ်ဘက်ကကိုနောင်နောင်ကိုဆက်ပြီးမေးချင်ပါတယ်ကိုနောင်နောင်ရဲ့အဲ့ဒီဒေတာဘက်မှာဆိုရင်တိုက်ပွဲတွေတော့ညင်သက်သွားပြီဒါပေမဲ့စစ်ရှောင်ပြည်သူတွေနေရပြန်ဖို့အတွက်ကိုတော့တို့တွေမပြောင်းရကြသေးဘူးဘာကြောင့်လဲဆိုရင်တက်စကန်နေရာချထားရရှိရတဲ့ကြောင့်တို့တွေလုံခြုံရေးအခြေအနေတွေကိုစိုးရိမ်လို့တို့နေရမပြောင်းရကြသေးဘူးဆိုပြီးပြ
แต่ว่ามันคือแต่ว่ามันไล่ตัวเลยวะเนาะแต่แม้ดีอ่ะผมมาดีสุดแล้วนี่ดีตัวเลยวะเนาะดีสุดแล้วทั้งวันที่เดียวดีก็ตัวเราอ่ะวะเนาะดีคนเนี้ยจะไม่ดีดูผมจะไหนบ่จะเสียงเก่าอยู่จากที่ไปดีสุดแล้วจะมาไปจับปีอะไรแต่แม้ดีอ่ะผมมาบ่เนาะดีว่าพอสิบสองทั้งวันที่เดียวดูสุดตัวนี้มันก็ชูสิบสองทั้งวันเลยถ้าสิบสองที่ก็จะเนี่ยจะไม่เสียง เป็นไปได้หรือไม่ได้แต่แม้ช่วงนี้อะไรมาจ่ายเนาะดูลงมาเปลี่ยนหัวเนาะมาเปลี่ยนบุญที่ดีสองท่านมาไปดูเจ้าข้าทำดีก็ดูเนี่ยดูได้ไปหนักเสียเลยแต่แม้ดีดีพอมาบ่เนาะบาดเจ็บดีที่ดีสองเสียบาดเจ็บมาเปลี่ยนเงินเลยเสียเอาหัวเนาะจะน่ารู้มีเงินที่เดียวขับมาต่อพอดีก็เราดูเปลี่ยนตัวได้ใช่ไหมจ้าเนาะที่ดูด้วยลงช่วงดีลงช่วงนี้อามาขัดเสียดีที่หัวเนาะโอ้โหลงช่วงนี้อามาขัดเสียดีที่รู้ที่เห็นนะคะที่เออ ถ้าขั้นหนึ่งตัวว่าบ่เนาะแต่เป็นตัดสินแค่เรื่องนี้อะไรที่แค่เรื่องนี้อะไรที่ไหมไอ้ยามาดีมาเนี่ยมีเรื่องที่มีเรื่องไม่ดีไอ้ไอ้ดูอันนี้ดีสิเลยที่อะไรกูเลยตัวนี้มีเรื่องมาแก้ยังจะอะไรสิเลยดีนะครับดีว่าบ่เนาะดีละดีสันวายละสักวันนี้มาไปดีเจ้าตัวดีสิบสองเขาจะช่วยมาสุดที่สันนับพอทุกข์ก็ดีสิบสองเดือนนี้สันนับพอทุกข์ก็จะได้ดีที่ยาวบ่เนาะดูดีใหญ่ใจเนี่ยใช่ไหมไอ้ดีอยากให้ดีมาบ่เนาะไอ้ดูดีจัดสร
the โอ้โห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 
ตัวอะไรเจียงเงี้ยล่ะบอกเจียงเงี้ยเนี่ยเอาตัวอีกเจ้าสิมาไม่ชี้ยอดอะไรสิอ่ะบอกเนาะอ๋อที่บอกมาเลยที่ที่ท่านเนี่ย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 บอกเนาะสิ่งที่ชาวเนี่ยเนี่ยที่ฮารีวันนี้วิ่งพอตัวไปกูต้องสูทางนั้นพอตัวแค่ไหนเลยสิเอ้ยเนี่ยบอกเนาะที่เจ้ารู้มีสิ่งที่ชาวเนี่ยโอ้เลสี่อันนี้ท่าก็รอพอตัวตรงนั้นเนี่ยตัวอันนี้เนี่ยอันนี้ท่าก็รอบอกเนาะที่เจ้าตัวเนี่ยสิมาโอ้ด่าโอ
ไอ้พวกซิสเตมนี่ก็ตัวชุดโซลูชั่นใหญ่ในขณะนั้นแหละพี่เลยไอ้อย่างนี้ก็ตัวเนี้ยนะมันเปลี่ยนอยู่แต่พี่เห็นจังหวะดีมีตรงนู้นนี่เป็นมาโซลูชั่นที่เป็นช่างช่างมาจังหวะดีที่เกิดลากาจังหวะดูตัวตรงมาโซลูชั่นที่เป็นช่างอุปยาช่างเลี้ยเราไว้สิอ่ะบ่เนาะแต่แม้หูใจบุญมันพิสูจน์ไหมถ้าพี่ว่าดีเนี่ยตรงอ่ะเราหาถ้าดูแลถึงจะดีที่เป็นช่างสั่งแต่วันที่เรียนรู้ว่าจังหวะตัวสุดท้ายโอเคตอนเลชี่เช่นนี้มาดีเส
ဆိုရင်လည်းဒါ covid ကာလဖြစ်နေတဲ့အတွက်ကြောင့်မလို့သူတို့မှလည်းအကန့်အသတ်တွေတချို့နေရာတွေမှာလည်းရှိတယ်။ဒါအပြင်ကိုဟိုသွားဖို့လာဖို့လည်းအခက်အခဲတွေရှိနေကြတယ်ပေါ့နော်။ဆိုတော့လက်ရှိ covid ကာလအတွက်မှာဆစ်ဆောင်ပြည်သူတွေရဲ့အခက်အခဲတွေနောက်ပြီးကျတော့ဒီအခုဆိုရင်ရာသီဥတုကလည်းဒီဆောင်းနှင်းကာလရောက်နေတာဆိုတဲ့အခါကျတော့အဲရာသီဥတုကြမှာဟိုဆစ်ဆောင်ပြည်သူတွေရဲ့အခက်အခဲတွေပေါ့နော်။သူတို့တွေအေးဆောင်းနေချင်းအောင်တွေပေါ့နော်စသဖြင့်ပေါ့ဒါလုံလုံလောက်လောက်ရှိရလားစဝင်နေရဲ့အခက်ခဲပေါ့နော်သူတို့တွေရောထောက်ပံ့နေရဲ့အထောက်ပံ့နေရကြရဲ့လားအဲ့ဒါပြပြပေးပါအောင်ရှင်ဟုတ်ကဲ့ဟောပေါ့နော်ဒီစစ်ကြောင်စခန်းတွေကိုဒီတချို့ပေါ့နော်တချို့ဆိုတာဒီရခိုင်နေဒီမြောက်ပိုင်းဖက်မှာဆိုလို့ရှိရင်ဒီဟိုအစိုးရစီနာပြတာတဲ့စစ်ကြောင်စခန်းတွေလည်းရှိရဲဒါဟိုအစိုးရမပြတာတဲ့စစ်ကြောင်စခန်းတွေလည်းရှိရမှာနော်အစိုးရပြတာတဲ့စစ်ကြောင်စခန်းတွေကတော့ဒီနည်းနည်းဟိုထောက်ပံ့အစိုးရအနေနဲ့ထောက်ပံ့တာတွေရှိရတယ်။ဒါပြင်ဒီနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ထောက်ပံ့တာတွေရှိရတယ်။ဒါမဲ့တကယ်ပေါ့နော်ကိုဗစ်ကာလဖြစ်တဲ့အတွက်နေပြီးတော့ဒီအတွက်လာကပါတာပေါ့နော်ဒီအဓိကတော့နိုင်ငံတကာအဖွဲ့အစည်းတွေမရောက်နိုင်တဲ့ဖြစ်ဖြစ်ဆောင်စတဲ့နေဆိုလို့ရှိရင်ဒါကြီးပေါ့နော်အဲဒီဆော့ဝဲနေအခက်အခဲတွေလည်းရှိတယ်။အဲပြီးရင်တခါပေါ့နော်ဟူဆောင်းရစီဖြစ်တဲ့အတွက်ပေါ့ဟိုအနွေတွေလိုအပ်တာတွေရှိရတယ်။စောင့်နေရှင်းတောင်းတွေလိုအပ်နေတဲ့အဲအနေထားတွေရှိရယ်ပြီးခဲ့တဲ့ဒီတပတ်ဒီတပတ်တော်တွေမှာပဲပေါ့နော်ဒီပုံမှန်ကြွားစစ်စစ်ကြောင့်စံတခုဆိုလို့ရှိရင်စာနာရိုက်တာဟိုလိုအပ်ချက်တွေရှိနေတယ်ဆိုပြီးတော့ဟိုကျွန်တော်တို့ကြားပြရတယ်ပြီးရင်တခါဒီမြေပုံမျိုးနေပေါ့နော်အတိတ်ကတော့မြေပုံမျိုးနေဆက်ပါဆိုလို့ရှိရင်ဒါအစိုးရကပြန်ဝင်ပြီးမှမပြူပေါ့နော်ဒီစစ်စစ်ကြောင့်စံတွေတော်တော်များများရှိရယ်အဲဒီစစ်စစ်ကြောင့်စံတွေဆိုလို့ရှိရင်ဖြစ်တယ်လို့ပေါ့နော်ဒီအနေထားဟိုအခက်ခဲတွေပေါ့အဲဇဝနေအခက်ခဲတွေဒီအဝတ်တွေအခက်ခဲတွေဟိုဒီစင်အောင်လေးစောင်းလေးလိုအပ်ချက်တွေကတော့အများကြီးရှိနေတဲ့အနေအထားတွေကိုလည်းကျွန်တော်တို့ကြားသိရတယ်ဟုတ်ဟုတ်ကဲ့ကျေးဇူးပါကိုနော်နော်ရေအခုဆက်ပြီးတော့ဒီကင်ပီနယ်ကကိုရဲမင်းကောင်ကိုဆက်ပြီးမေးကြပါတယ်ကိုရဲမင်းကောင်ရဲ့အဲ့ဘက်မှာရှိတဲ့ဒုက္ခသည်စခန်းတွေထဲမှာရှိတဲ့ဒုက္ခသည်ပြည်သူတွေအနေနဲ့ရောဆစ်ဆောင်ပြည်သူတွေအနေနဲ့ဒီအခုလက်ရှိစောင်းနှင်းကာလမှာပေါ့နော်ဘာတွေခက်ခဲရုံနဲ့ရင်ဆိုင်ကြုံတွေ့နေရလဲစာနေခါရောတို့တို့မှာဖူလုံမှုရှိရလားကိုဗစ်ကာလအတွက်ဒုက္ခသည်တွေရဲ့အခြေအနေပြပြပေးပါဦးဟုတ်ကဲ့ခင်ဗျာဒီအခုလက်တလုံးမှာတော့စောင်းဝင်နေရတာသူတို့ဒီနှစ်လားသာလောက်ကတော့သူတို့အတွက်ရှိသေးတယ်ပေါ့နော်ဆက်လက်ပြီးတော့မှဒီကျွန်တော်တို့စခန်းမပြီးသေးဘူးဆာဝေဖို့ဒီမိုးရင်းကာလရောက်လာမယ်ဆိုရင်တော့သူတို့အတွက်စိန်ခေါ်မှုတွေအများကြီးရှိရပေါ့နော်ဒီစောင်းနှင်းမှာဆိုလို့ရှင်လည်းပဲဒီစစ်ဆောင်ပြည်သူတွေကဒီလာရောက်ပြီးတော့မှလူတန်းတဲ့သူတွေမရှိတော့ဘူးထောက်ပံ့မှုတွေလည်းမရှိတော့ဘူးဆိုလို့မရှိတော့ဘူးဖြစ်တယ်ပေါ့နော်မရှိတော့ဘူးဆိုတော့အရင်တော့သူတို့မှရှိတဲ့ဒီစောင်းနှင်းမှာဒီအရင်တော့လူတန်းထားတဲ့ရှိတဲ့အဝတ်ကလေးနဲ့ပဲသူတို့မှရက်တည်ပြီးနေနေရတယ်ဒီအစိုးရရဲ့ထောက်ပံ့မှုတွေကတော့ဒီကျွန်တော်တို့ဘယ်လိုခေါ်လဲဒီလူငယ်ပြန်ရနေတော့မပေးထားတဲ့ဒီကျွန်တော်တို့ဒီဆန်စီကလပ်ပဲတော့ဒီ3လောက်တော့အကြိမ်တော့လာထောက်ပံ့တာတော့ရှိရပါတော့ဒါပေမဲ့အဲ့ဒီဥစ္စာလုံလောက်လားဆိုတော့မလုံလောက်ကြအောင်မလုံလောက်တဲ့အတွက်သူတို့အပြင်မှာထွက်ပြီးတော့မှအလုံးလုံးနေရတဲ့အခြေအနေရှိတယ်ပြီးရင်ဒီကျွန်တော်တို့ဒီကိုဗစ်ကာလဖြစ်တဲ့အတွက်ဒီပြန်ရနေတော့မှအလုံးလားခေါ်တဲ့လူတွေကလည်းမရှိကြဘူးနောက်ဒီခက်ခဲတွေကတော့သူတို့မှအများကြီးရှိတယ်ပေါ့နော်ရှေ့ဆက်ပြီးတော့လည်းသူတို့အတွက်အများကြီးဒီစောင်းလင်းကာလကောဒီရှေ့ဆက်ပြီးမိုးလင်းကာလမှာရောဒီလက်တလော့ဖြစ်စောင်းလင်းကာလလက်တလော့ဒီအနှွေးတွေရဲ့ချပါမှုအေးတဲ့ရန်သူတို့တောင်းလည်းသူတို့ခံနေရတယ်နောက်တစ်ခုကကျွန်တော်တို့ဒီမိုးလင်းကာလရောက်လာပြီဆိုလို့ရှိရင်ခုနပြောတဲ့နေထိုင်တဲ့ခက်ခဲတွေရှိလာမယ်စောင်းဝင်နေရတယ်ဒီနလအတွင်းလောက်ပဲသူတို့မှအဆင်ပြေပြီကျန်တဲ့နောက်ပိုင်းမှာတော့အခက်ခဲတွေကတော့အများကြီးကြုံတွေ့ရမယ်ဆိုပါဘူးဒီစစ်ဆောင်တောင်းဝင်ရှိသူကပြောကြားထားရှိပါလားခင်ဗျဟုတ်ကဲ့ဆိုတော့ဒီရှမ်းပြည်နယ်မြောက်ပိုင်းမှာရောကိုခွန်စောကြီးဒီဆစ်ဆောင်နေတဲ့ပြည်သူတွေရဲ့အခြေအနေပေါ့နော်
Sana ikan yang pada lalu WFP kah top bani amio so di ne tahun nase masalah laga apa macam ni terus sabi lo ya sana ikan amio esia ayat jangan sabu ni di kekiri bono sana ikan yang pada lalu belum lama esia so isi siang sekarang tahun si duri apa susu tera amio esia khusus sana ikan yang labi sura kaja si siang sekarang masih ni le di doka de biduri terus sana ikan yang pada lalu belum kekiri ni yang sana jauh duri ni ale sana ikan lama anu ni le di sana ni lalu lalu si jaya lah ayat ini lebih babi wangsen. ยาอีกบ่เนาะไตเว็บขึ้นไล่ปีละไล่ขณะตะละลองนี่ไล่เปลี่ยนตัวไล่ไตเว็บขึ้นไล่ปีละไล่เอ๊ะตะละลองนี่ไล่เปลี่ยนตัวไล่ဆိုတော့ဒီยาอีสิเบ้ช่องนี่ฤดูเลยရှိတယ်ဗျအဲ့ဒီမှာကန့်အရှည်ဒီမှာဆိုရင်ဘောเนาะနင်းတဲ့ခြေပြီးကြာခဲ့တဲ့ကန့်နေမှာဆိုရင်ဒါအဲထောက်ပံ့မှုတွေကဒါရော့တဲလာတဲ့အနေထားလေးတွေအဲရှိတယ်ပြီးခါနောက်တစ်ခုကဒီကိုရဲကောင်ပြောရလို့ပဲအပြင်ထွက်ပြီးလုံ
ya lu ni le khak khe ni lo di ya yi sit shaung la le lu ni ni tak ka le di ho let lo la lu le lu ni shi ni bi me yi shi phit twa me so yin tru twa ka khak khe di a nai phit la nai ne ya yi kan ma sit shaung ni le lu ni ja lo blo lo a le so taman lin ni ma phong chang taman lin ni bo ma di lo ae khin bi ma ait ni ya de a ni tha di ho shi ya le ne ho nwe thu yaung ni bi ni ye a ni tha le di yo shi ba le ba okay ba jesus wa ko khon saw ye khrimi shan pi ne myaw pa ya tadin ne ko pe po le de jesus myai de ma le sat pi lo di kachin pi ne ga song chang ko sat pi me chin ma le kachin pi ne ma shi ni de di dukkha de ri ya so yin no ja lai bo no ne shi dukkha de ri phit ni bi ne ye ma pyan ye ja de u khu le shi saung ne kala ma tru ri ye a khak khe ri covid kala a twen tru ri ye a khak khe ri belo myo chin ni shi le shin okay so lo chuno di saung twen kala chuno the lolo se bo no kyan twe ma chuno kyan tawun khan le na saka byaw chi de chin ma tru aku u sa sit shaung saka ma ni la la le ja la bi bo no ni she she su ne de khu de win la le chin ma pou man ga lo chuno di wfp lo myo donor re bo no da thauk pan de wfp world vision ga ne bi ma da pou man bo no lu tu u te yaw atwa 12000 ga ne 15000 ja bo no so 15000 sa da ma tan san de ya bo no tru ko top ပုံမှန်ထောက်ပံ့နေတယ်ဆိုတော့အောင်ကြားသိရပါတယ်သူ့ပေမဲ့ဒီ12000နဲ့လူတစ်ယောက်ကတလအလုံးလုံးနေဖို့ကြတော့ဟိုနည်းနည်းတော့နည်းနည်းဆိုတာတော်တော်ကိုအခက်ခဲရှိတယ်လို့သူတို့ပြောတာခါတိုင်းကျတော့သူတို့ကိုစံစီစားထောက်ပံ့တာပေါ့နော်သူ့ပေမဲ့ဒီနောက်ပိုင်းကျတော့ငွေချေးထောက်ပံ့တာဖြစ်တဲ့တာတော်တော်လေးကိုသူတို့လည်းဟိုအယက်စကားလို့ပြောမှဆိုတိုင်ပတ်နေပေါ့နော်ဘလို့ဝယ်စားကြရမလဲမတိမစီမံမခန့်ခွဲတတ်ဘူးလို့ပြောကြရတာပေါ့နော်ပြီးလို့ရှိရင်တစ်ဖက်မှာလည်းလက်တော့ကျွန်တော်ဝိုင်းပုံမှာလက်တော့အခြေအနေရကိုတော်တော်လေးဒီဒေတာတွင်ကူးဆက်မှုလည်းဖြစ်တယ်လို့ဒီကိုဗစ်ပိုးတွင်နှုန်းလည်းမြင့်မားလာတာဖြစ်တဲ့တာတော်တော်လေးကမ့်ထဲမှာလည်းလူအုပ်နဲ့နေတာဖြစ်တဲ့တို့ဆိုရင်တဲ့အခြေအနေတွေရှိတယ်ပြီးလို့ရှိရင်အခု NGO တချို့ Shalom လို့လူမျိုးNGO တွေဆိုတာ Marks Day Hanje တွေဒါမျိုးလာပေးထားတာတော့ရှိတယ်။သူ့ပေမဲ့လုံလောက်မှုတော့အာနေသေးတယ်လို့ပြောတယ်။ပြီးလို့ရှိရင်ခဏပြောသလိုထောက်ပံ့မှုကလည်းလွတ်တာလုံလောက်မှုမရှိတဲ့အပြင်မှာဒီ COVID ကာလမှာအပြင်ထွက်ပြီးမှအလုပ်ထပ်လုပ်ဖို့လည်းဒါကန့်တတ်ခံရတာတွေရှိတယ်။အပြင်ထွက်ခွင့်ပါပိတ်ခံရတာတွေရှိတဲ့အခါမှာဒါတော်တော်လေးတပူပေါ်နပူဆင့်ပေါ့နော်။ကျွန်တော်တို့ဒါခက်ခဲနေတယ်လို့ဒါကြံတာဝန်ခံနေဆရာတဆင့်ကျွန်တော်ကြားသိရတော့။ဟုတ်ကဲ့။ဟုတ်ကဲ့ကျေးဇူးပါ။စုံချမ်းရေအခုလိုမျိုးဟုတ်ပြပြပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အဲဒီကနေ့တနက်တရားအစီအစဉ်မှာသတင်းပေးပို့ပြီးစုံစမ်းမေးမြန်းပြီးသတင်းပေးပို့ကြတဲ့သတင်းတောက်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ချိန်ကန့်သက်လည်းရှိတာကြောင့်ဒီကနေ့တနက်တရားဒီစစ်ဆောင်ပြည်သူတွေရဲ့အစီအစဉ်နဲ့ပတ်သက်လို့ဒီမှာပဲရန်နာလိုက်ချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျမခင်ပါပါရှင်။